မင်္ဂလာပါဓမ္မမိတ်ဆွေများခင်ဗျာဒီနေ့တပံပြန်ပြီးနောက်ဘက်တော်အပြင်ဝင်းငှတိုက်တွန်းခွန်အားပေးရသောအခွင့်အတွက်ဘုရားရှင်ကိုသူပဲကျေးဇူးတင်ပါတယ်ကျွန်တော်ဓမ္မမိတ်ဆွေများအားလုံးလည်းစိတ်ရချမ်းသာတည်ကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့ရှေးဥစွာယေရှုခရစ်တော်နာမ၌နှုတ်ခွန်းဆက်တာပါတယ်ကျွန်တော်ကတော့တိစိန်ကုန်အတင်းတော်ကဆရာမျိုးတင်ဝင်းဖြစ်ပါဒီကနေ့တော့ကျွန်တော်တို့တဘာဝရဲ့အရှင်ဆိုတဲ့အကြောင်းလေးကိုစဉ်းစားဖို့ရှိပါလူလူချင်းဟာအမျိုးတူသောကြောင့်ဆက်သွယ်နိုင်စွာရှိကြတယ်ဆက်သွယ်တဲ့ဆိုတဲ့နေရာမှာအတားမထွက်တော့လည်းပဲခံစားချက်ချင်းတူတယ်အမြင်ချင်းတူတယ်အမျိုးချင်းတူတယ်ဆိုရင်အတားမထွက်ရင်တောင်မှအတန်တိတ်မျက်လုံးချင်းစကားပြောတာဖြစ်နိုင်ပါတယ် Red Indian လေဆက်သွယ်မှုအကြောင်းကိုဖတ်ဖူးပါအမေရိကကလူနီများလူနီရိုင်းများသူတို့တရွာနဲ့တရွာဘယ်လိုဆက်သွယ်လဲဆိုရင်သူတို့အချင်းချင်းနားလည်ထားတဲ့ဆက်သွယ်မှုလေးတွေရှိပါသူတို့မိပုံရှို့တဲ့ခါမှာမိကိုအချင်းအချက်ပြပြီးဆက်သွယ်လေးရှိတယ်ဒါကြောင့်အဖွဲတစ်ဖွဲနဲ့ခဝဲဘူးကနေလှမ်းပြီးတွေ့ပြီးဆိုလို့ရှိရဲ့ဟေးမင်းတို့ဘယ်ကဖွဲလဲဘယ်ဖွဲလဲဘာလာလုတာလဲဘာလဲဆိုတော့မေးတယ်ဆိုရင်သူတို့ဟာညာဘက်မှာမိလေးကိုပုံပြီးတော့ရှိုးတယ်မိကိုလေးတက်လာအဲဒီခါမှာချိုတင်ပြီးညှိနှိုင်းထားတဲ့အတန်ဟိုဘက်ကအဖွဲကလည်းပဲသူတို့ပြောချင်တဲ့သတင်းစကားကိုဆက်သွယ်ပြန်ပြီးတော့ပြောတယ်နားလည်မှုရှိတဲ့သူချင်းအမြင်ချင်းတူတယ်ဆိုရင်ခံစားချက်ချင်းတူတယ်ဆိုရင်ဂုဏ်ရည်တူတယ်ဆိုလို့ရှိရင်ဆက်သွယ်လို့ရပါဒီနေ့ဘုရားသခင်လူကိုကိုယ်တိုင်ကိုကြငါဘုရားပဲဟေးလို့ဘွားကနေဘွင်းကနေရှင်းလင်းစွာမပြတော်ညာလည်းပဲလူတွေနားလည်နိုင်အောင်အတန်တိတ်ဆက်သွယ်နည်းလေးနဲ့ဒီကနေ့သူရှိကြောင်းသူတည်နေကြောင်းစကားပြောနေဘာအဖြစ်စကားပြောတယ်လဲတဘာဝလောကကြီးအဖြစ်စကားပြောပါတယ်ကျမ်းစာတော်တစ်ချက်မှာဘာပြောလဲမိုးကောင်းကင်ကြီးဖျားသခင်ဤဘုံအတီတော်ကိုချားပြော၍မိုးမျက်နှာချက်ပြီးလက်တော်နှင့်လှုပ်သောအရာများကိုပြတတ်ကောင်းကင်ကြီးကိုကြည်လိုက်တဲ့အခါတမားချင်တော့ကျွန်တော်တို့နေ့စဉ်နဲ့စဉ်းစားနေတာပါပဲเนาะလာမိုက်တဲ့ညလေဆိုလို့ရှိရင်ကျယ်လေးတွေပြိုကနေပြိုကနေပြက်ကနေเนาะဟိုလာပြည့်ညလေဆိုရင်လည်းဟာလာကြီးကလှလိုက်ကြเนาะဝိုင်းဆက်နေတာပဲเนาะလာရောက်အောက်မှာတခါတည်းเนาะရွှေဆက်ရွှေပြောက်ရွှေတောက်ကြီးဟဲ့လားကြပြလေးတွေဖွဲ့လာရဲ့အလှပလေးတွေအဲဒီဆက်ကြော်လာကြီးကိုကြည့်လိုက်တဲ့အခါမှာလာတွေကျယ်တွေနေတွေကျယ်တရနှက်ခတ်တွေမူကောင်းဝင်ကြီးကိုကြည့်လိုက်တဲ့ခါမှာလည်းအပြာရောင်ဒီအပြာရောင်ကလည်းဘာကြောင့်ဖြစ်တာလဲအကြောင်းရှိတာအဲဒီကောင်းဝင်ကြီးကိုကြည့်လိုက်တဲ့ခါမှာကျွန်တော်တို့ကတာမန်စဉ်းစားရင်တော့ဩဒါကတော့သဘောဝလျောက်ပါပဲလို့ကျွန်တော်တို့စဉ်းစားပေမဲ့တတိမမှုဂုမမြင်တတိမှုတော့သူကမြူရောင်မြင်တယ်သာဖရားကအတန်တိတ်ဆက်သွယ်မှုလေးနဲ့သူစကားပြောနေတော့မူကောင်းဝင်ကြီးဖရားသခင်ရဲ့ဘုံအတိရတော်ကိုကြားပြောတယ်ဒါကြောင့်မူကောင်းဝင်ကိုမောကြည့်လိုက်တဲ့ခါမှာအင်မတမချက်ပြန်နေဆက်ကြော်လာနော်ကျေတရာနက်ခတ်များကိုတွေ့မြင်တဲ့အခါမှာကျွန်တော်အန်ချိပနံတကယ်ကိုပဲအော်အော်တယ်နော်ဘလို့ဖြစ်လာတာလဲဒါတွေဘလို့များရှိနေတာလဲမရင်မတက်နိုင်လောက်အောင်များပြားတဲ့ကျေတွေဂျိုတွေသူ့လမ်းကြောင်းမြတ်သူဘွာလာလဲပတ်လှုပ်ရှားနေတာတည်နေတာဟာဖြင့်ဘာသဘောလဲတဆင့်တက်ပြီးစဉ်းစားတော့အဲ့ဒါဘုရားသခင်ရှိချောင်းကိုဘုံတော်ပြနေတဲ့အရာတွေဖြစ်တယ်လို့တမကျန်တာကဆိုပါတယ်။ဘာဖြစ်လို့ဖခင်ကလူကိုအဲ့ဒါလို့ပြောလို့ဖြစ်နိုင်ရတာလဲ။ဖခင်ကဘာဖြစ်လို့အဲ့ဒါလို့သူ့ဘက်ကနေဒီလိုစီစဉ်ရတာလဲ။ဆိုရင်ကျွန်တော်တို့ဘက်ကတကယ်တမ်းစဉ်းစားတွေးခေါ်ပြီးဝန်ခံမယ်ဆိုလို့ရှိရင်နားလည်နိုင်စရာအကြောင်းရှိတော့ကြောင်း။ဒါကြောင့်ကျန်စာမှာဘာပြောလဲ။ငါတို့ဒီကຫນွေတော်သားပင်ဖခင်မျိုးပင်ဖြစ်ကြလေတဲ့။လူဆိုတာဖခင်အမျိုးတောင်ကျွန်တော်တို့လောကမှာပြောတတ်တာဖះစုပါမင်းယောက်ျားเนาะကျိုးစားကဖះဖြစ်နိုင်ကြီးလူနဲ့ဖះအမျိုးတော်ဘုံလေးเนาะလူရဲ့တန်ဖိုးကိုတိုင်းတဲ့အခါမှာလူရဲ့ပန်းနိုင်ကိုရှာတဲ့အခါမှာဖះနဲ့ဆက်ရင်းပြီးတော့ဒါကျွန်တော်တို့ကတိုင်းတာပါတယ်ရှာပါတယ်လူတန်ဖိုးကိုလည်းအဲ့လိုပဲကျွန်တော်တို့ကတွက်ချက်ဒါအကောင်းဆုံးသောအမြင့်ဆုံးသော
lu dan bo go sha pwe chin lu ye athit be go twet che chin phaya so le pok ko ne sat lin pi lo da ne lu ye ban dai lu ye athit be lu ye bwa anagat khi lo go bwa asa u lo go chano di sha pwe nai ba shi ba le a lo phaya ga lu go atan tait sat twet mu le ne no di loka ji a phit swa ga pyo le da cha a chang cha a chu phit ya phaya ta khin shi do cha phaya ta khin phan sin do cha อิสัจจาวลาจีตีเนี่ยเจ้าหมดตัวละกองดีกระบาจีชื่อเนี่ยเจ้าหมดตัวละกองเจนเราโนนาเลไหนเนี่ยเนาะเออลูดีทีนี้ตัจจิ She's here, John Shiva. But you know, Lutere Kamata Queti. Mijia Matria dressing Yane, a jet. Teacher, Tunide, Surago, take back Yashim Yaga, Takwekama, Tete Kantapi, the Chipa. Being Luko Hanao Chime, so you do a label domonga jitape, Shibe. But we are both, why yo? Oh, Lutema, Le Shide, Le, Pajo, the Le Sane, Le Tete, Le Lere, the Leha. Kukanare Mashi, Lita, or Julia de Bo, or P. and Ludi, a Buddha, or Wami, Taude, Salad, Sasa, Lady, Sa, or Luma, and Rida, she, Lua, Twin with the one. Call me the center be since I come up, but we are poor while your Tizo, Tajiliba, Nepotita, Luha, no, Titajiliba, Pegala, the days, or Tapito, General Pizzo, or Sharpi Bado, Payada King, and Nobado, Jansaga, Payada King, Siga, Lavari. ตารอชินิอศีพยาทခင်ที่เมียนม่องโมอยู่ล้วยลูกโกพันธุ์ปีนี่นครเนี่ยตัวซีวะแต่ก็หมกตวินดอกาลูกที่อัตถ์ชินดอตระวาขึ้นเลยชื่อกันอูลูกโกพันธุ์เนี่ยคามาเมียนม่องมานี่พันธุ์เนี่ยไอ้เมียนม่องก็เลยบาตะตะบาวะป่าเลยสอยีตะบาวะป่าบาขึ้นเลยโหกระบาอูสมามูไม่ยั่วกันกาละมาเนาะติเป็นป้าเมียเมียชินตาเนี่ยคามายีงวยกะอลูลูญีจีเนี่ยกะถั่วล้วยอปินนี่กูซูซิเดจ้างสามาป่า แต่เมียจีมาเยบาบีดาဖြစ်เมียแท้เยแท้ไอ้นี่เฉยมาเลทุกก็เลยရှိดาเลโกพยาพันธุ์เนี่ยบ่จ่องเลยลูดีเลโกชู่ด้อตระวาผิดมาผิดด้อจ่องเลโกจู่ติมีพยาดิอีกระบาจีเนี่ยมาแท้ทาแล้วจ่องเราก็มา2000บาท2000ชื่อโลเลชื่อดาล่ะเลชื่อโล2000ชื่อดาล่ะยินดีเราสิ้นซาจีบ่จ้างตาเราเมียก็รอ2000ชื่อโลเลชื่อดาဖြစ်ดิตลอดเลก็อยู่ล่ะ ตลอดเลยพันธุ์เนี่ยยาที่แท้มาลุดีอุทุไถ่ผิดตัวจ้ะไอ้อุทุไถ่ผิดตัวลุดีเลโกชุ่มแม้ตระวาโลพญาก็โจติมปิสินท้าตัวจ้ะเลโกชื่ออู้สัวท้าไปแล้วจ้ะ2000ชื่อเลชื่อล่ะผิดดิปทวีอาโปวายอเตโซอปุตักเลไอ้นี่เฉยมานิมินีเนี่ยลุบไปบาบิเออเนียเอาแท้มาเลทุอตวินเยงวยบาตัวเมทุเลโกอยู่ไปพญาทခင်ที่พันธุ์เส้นละแจกคามาตัจจีเลบาเนี่ยปิสงตัว Luye, Chilla, any take a non tech lay. Payala. Now when you lego, see what the lego, move to like a car. Ludi attention, other one, Chide. Then Luna Pia and you do. Payala, Lugo, Mimi, Pondarand on any panting, going ye to the lay. Tabawale to it. Oh, so rather Piana in the Ranzara of Yoram, hope he may. Payaya, the Bawali, Lutema, a canton, Bani. Dada Lugo Piala, Setway, Sakapio. Babylon Edelus a capio near the land, and many chins is a capio barola. Hey, Nami a piave he. Nami will pass in it to be hill. Dodo shinshin, Wawa, no shinshin bumwe, a piole bala. Bajan below, Piolo Miarale, Surekama, Lune Piajarema, Guahamuli de Kushibare, General Ludi Kamabunda, Kilida the Nan, and Makino Dumia, Piadi, Tanshino Pia, Kilida the Nakino Pia. อภิเนี่ยมาสัดใส่ดอพะอภิโกยืนชาดอพะอภิโกยืนม้งดอพะอภิเนี่ยมาสัดใส่ดอตีชาคว้ยขวาณีดอพะไอ้นี่พะเนี่ยอภิเทมมา2ม้งดอเจนเราได้ใหญ่เสร็จสรุปมีอ่ะเป็นคว้ยขวาคว้ยขวาพะเนี่ยเจนเราดีนี้เนี่ยเวต้องเนี่ยเลผิดเนี่ยล่ะดิเนี่ยเจนเราเนี่ยมาตันชินดอลุตะภาวะอมีวันเนี่ยก็ปาลาดอลุตะภาวะโลภะจิตตะดอตะภาวะโทสะจิตตะดอตะภาวะอัตตะจิตตะดอตะภาวะ กาวนาแท้ซูรากูลุบลุดอกั้นหยุดดอตะภาวะเนี่ยมวยลาดอตุเมียอะจนุดิปริตริยูเซมเปอภิเสวบาอิไอ้ดิพยาเนี่ยหลุเนี่ย
给管理多家培养的如果心心念念的你你哥哥帮会比表述于没样来啊等等你是你的那边这个表的都是的都个不留下样来下方都设备要困难干嘛培养啊下回那部样你让我不留阿片变成别的所以耶稣基督阿片变成别的大家没明白的培养我没明白的培养我设备没明白你让你阿片见到路上的有他的耶稣基督的有多培养的可以去的耶稣基督的龙哥那帮那趟看看一路卡都新教育路上的有有比大点过嘛对看八点对看嘞哦他妈讲到快点看嘛就就到他们家都把他们家都要路呗他们家都要路的啊这就来妈逼打来的啊帮咱牛牛不多多他妈讲到这个三年的家里了新军批头对看啊批教对看嘞啊批对批散路那个批天的云头给点不哦顺不样对姑姑姑顺接了批的高点过嘛啊批对批散的批的啊批西装拿到过哎呀的平常都过要西的过批的啊批见到路批不回头批啊对看见批的出来讲过就那路讲啥了心心念念呗要吧的大家你那大把话也路就那路他比喏比碰个车来没啥偷的娃娃的出生吧，伊按欧贝亚讲吧，伊啊讲叫啊酒店啊皮亚的，慢慢做，第一闹鬼嘛，不都现在来，现在比现在来看，皮亚的去也碰到，都碰到我就那个来西，哦，来对面对看啥景的，所以也许看到的，偷皮亚的去也碰到杨姐，就过啥比月，老家都新出阿比，路上的都有，偷路上面皮亚呢，啊帮啊等破难不，十三难不，没破难不。阿皮说的西道，家人我们皮萨，当然没有当然嘛，先偏他们要开巴比，哎，你讲下这个，就那个勇气来看到，突然哈，今天就那路哎，皮亚，就那路不是他表你的皮亚，他怕我白了，今天就那路面对你的，哎呀呀，阿龙姐，不必要，就那路下回，路的皮亚，哎，皮亚呢，就那路的，十片月，做皮亚也刚起，明个拉面个，看啥那啥，视频说的讲这个，一年嘛，哎，就那路我看过，就巴的。大家俺罗提个牛肉大面，培养牛皮皮家里好巴的，就那阿龙培养牛皮，多多来呗，别说了，其他家培养的就那乖乖的，伢那个亏着阿皮，因为帮西人家世界第一，都亏着我用你来看到都哈，都培养过，阿皮可分下月，都培养也刚进伢个，就苦不完麻的那个，弄这么老麻烦，看啥难比，那个用几多多的，他后来再过伢的皮月，亏着。没得木他的这个吃饱，他叫回头来看用几天留下他我再给压力吃多久？那怎么了嘛？那边土培养的啊，就是瓜，他我培养的木叶培养的，看见吗？培养的他妈没个拉面的，就是瓜，面会看啥难比？一苦边他我再给压力，土回头来看用几天打的米的，再他妈玩苗耍呢，表现耍呢，不好听嘛？啊，就是瓜来对比，就那瑞也再打的他妈，中途的面别在哪里给我搞上点点，搞了我表表。都拿嘛呢？干脆比输掉，就不话嘛，对呀，中国来就在哪里？俺们家这边多少来中国的地方，好多吧？不，不多的中国人拿嘛，都是比中国的股票嘛，股票越上哪多多，进哪多多，你呢？一股不话，两股啊，搞了双代，两边不少，两边多没输的，涨那个，今年经济今年也是难把涨，得得看为啥把的输掉家把的，把别的跟，古罗哈的娃娃也心急把的，啊，别讲中国的哈的娃娃呢嘛，也等于。古罗坦都设备的多精啊！没得算难多嘞。也许看到我用几件阿片，他把我个潘森那片，他把我也信我，来对面对不对比，一口不完难不完。啊，都来对月，没亏没光，帮岁月。他我拉刚去看啥不也？古罗平生他讲我们看吧，伊看到那龙大人马文看比，今天托刚去过一口边看啥能够马啥吧？也许看到那马呢，收到哑巴的阿片啊，阿门。